အားလုံးမင်္ဂလာပါ JDC ရမယ်လို့ပါအဲကျွန်တော်ဒီခေါက်လေဒီ spring ဆဲဒီ spring boot ဆိုတော့ကျွန်တော် project ကိုကျွန်တော်ရေးနေတာဟိုဘယ်လိုဆက်ရေးမလဲဆိုတော့ပေါ့နော်အဲပြီးခဲ့တဲ့တစ်ခေါက်တုန်းကကျွန်တော်တို့ဒီ security နဲ့ပတ်သက်တဲ့ configuration တွေကျွန်တော်ရေးခဲ့ကြတယ်ပေါ့နော်အဲဘယ်လိုမျိုး http request တွေကိုဘယ်သူတွေပြသုံးမလဲဆိုတော့ http နဲ့လုပ်ခဲ့တယ်ပြီးတော့မှာ login နဲ့ပတ်သက်ပြီး follow login ကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီမှာသတ်မှတ်ခဲ့တယ်ပြီးတော့မှာ logout ကိုဘယ်လိုလုပ်ကြမလဲဆိုတာလည်းသတ်မှတ်ခဲ့ပါတယ်ပေါ့နော်အဲဒီတစ်ခေါက်တော့ကျွန်တော်တို့ဒီလက်တွေ့ဒီ login လုပ်ကြည့်ကြမယ်ပေါ့နော်ကျွန်တော် application မှာဗျာဒီ login လည်းရှိသလို sign up လည်းရှိတယ်ပေါ့login လုပ်တဲ့အခါမှာဒီ role like ဒီ student ရှိတယ် admin ရှိတယ်ပေါ့admin ဆိုရင် admin home ကိုရောက်စီတင်တယ် student ဆိုရင် student home ကိုရောက်စီတင်တယ်ပေါ့အဲ sign up လုပ်လိုက်တဲ့အခါလည်း login လုပ်လိုက်စီတင်တယ်ပေါ့နော်အဲကျွန်တော်ဒီနေရာမှာ sign up နဲ့ပတ်သက်ပြီးတခုမှမပါခဲ့သေးပါဘူးပေါ့နော် sign up လုပ်ပြီးတဲ့အချိန်မှာလည်းတခါလေဒီlogin ကို10 login လုပ်ထားပြီးသားနေတာကိုရောက်စေချင်တယ်ဆိုတော့ကျွန်တော်ဒီ spring နဲ့ပတ်သက်တဲ့ဒီ login နဲ့ပတ်သက်ပြီးကျွန်တော်တို့လည်းပြန်စဉ်းစားကြည့်အောင်အဲ spring နဲ့ login မှာဆိုလို့ရှိရင်ကျွန်တော်ဒီညောင် sign in ဆိုတဲ့ညောင်ကိုတောင်းပြီးတော့မှ form submit လုပ်လိုက်တယ်ဆိုတာနဲ့ဟို login page ဆိုရင် sign in page ကိုရောက်လိုက်မယ်ပေါ့အဲပြီးလို့ရှိရင်အဲ login processing url က login ဖြစ်တယ်ပေါ့နော်အဲအဲ့တော့ login page ကိုကျွန်တော်တို့တွေကဟိုလိုအပ်တဲ့ parameter တွေနဲ့ form submit လိုက်ရင်တခါလေသူနောက်ကွယ်မှာ declaration လုပ်ထားတဲ့အချိန်သူတို့တွေက login လုပ်ပေးလိုက်ပါ။အဲ login success ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော် home ကိုပြန်ပို့ပေး။ home လေးရောက်တော့မှသူ့ရဲ့ role ပုံမှာပို့ပြီးတော့ဒီဟို admin ဆိုရင် admin home ကိုရောက်မယ်။ student ဆိုရင် student home ကိုရောက်မယ်ဆိုပြီးဒီလိုရေးခြင်းလာပါ။အဲ declaration ရတော့ကျွန်တော်ဒီလိုမျိုးရေးထားတာရပါမယ်။ sign up လုပ်တဲ့ခါကျတော့ရှင်ဒါဒီလိုမျိုးလုပ်လို့မရနိုင်ဘူး။ sign up လုပ်တဲ့ခါမှာကြောင့်ပေါ့နော်။ sign up လုပ်တဲ့ခါမှာ program တွေရပြီ login လုပ်ပေးဖို့လိုတယ်ပေါ့။အဲ spring မှာဆိုလို့ရှိရင် declarative login နဲ့programmatic login ဆိုတာရှိပါတယ်ပေါ့နော်ကျွန်တော်မျိုးစလုံးဒီနေရာမှာသုံးဖို့လိုအပ်လာပါလိမ့်မယ်ပေါ့အပြီးတော့ဒီခါမှာဒီဟို success login success ဖြစ်သွားပြီဆိုရင် home ကိုရောက်မယ် home နဲ့ရောက်တော့မှအတူ role ကိုကျွန်တော်ပြန်ရှာပြီးတော့မှ role ပုံမှန်ကိုကြည့်ပြီးတော့မှ admin ဆိုရင် admin home ကိုပို့မယ်student ဆိုရင် student home ပို့မယ်ဆိုပြီးကျွန်တော်လုပ်ကြည့်အောင်ပေါ့နော် okay ပထမဆုံးကျွန်တော် login ရနေစပြီးသွားရအောင်ဗျာ login မှာlogin ကို request လုပ်ချင် sign up page ကြောက်လို့ဆိုတော့ကျွန်တော်စမ်းပြပါလို့အဲ login processing ရလား login ဖြစ်တယ်ဒီဘောမျိုးကြောင့်ဒီနေရာမှာတင်းထက်ထက်ပို့လို့ရတယ်ဟို sorry ဒီမှာသာဖြစ်နေအဲဒီနေရာမှာ user name parameter တော့ကျွန်တော် login id email လို့ပေးလိုက်အောင် email လို့ပေးလိုက်အောင်အဲပြီးတော့မှကျွန်တော်ဒီနေရာမှာ password parameter တော့ကျွန်တော် password ပေးလိုက်အောင်login process ကလောက်ဂင်ဖြစ်တယ်user name parameter email ဖြစ်ပြီးတော့ password က pass ဖြစ်တယ်ဆိုပြီးကျွန်တော်ဒီမှာတက်မှတ်လိုက်ပါတော့เนาะ okay ဒါဆိုကျွန်တော်တို့ရဲ့ form ကိုကျွန်တော်လည်းတော့ပြင်ကြည့်ရအောင်ပေါ့เนาะ sign in ထဲမှာကျွန်တော် form ရေးလိုက်တယ်login ရဲ့ processing url ကိုကျွန်တော်ဒီမှာ time field ကိုတုံးပြီးတော့ကျွန်တော်တက်မှတ်ပါတယ် time field action နေရာမှာကျွန်တော်တို့ဒီမှာ okay ဘယ်ပို့ပြီးပို့မှာဆို login processing url login ဖြစ်တဲ့သူရဲ့ name ကိုတော့ကျွန်တော်ဒီနေရာမှာ email လို့ကျွန်တော်ပေးလိုက်မယ်password နေရာကိုတော့ကျွန်တော်ဒီနေရာမှာသူရဲ့ name ကိုကျွန်တော် pass လို့ပေးလိုက်login ဖြစ်သွားပြီဆိုရင်ကျွန်တော်က home ကိုပြန်ပို့လို့ကျွန်တော်ဒီ query controller မရသေးဘူးသူဒီနေရာမှာ controller ရေးကြအောင်package ကိုကျွန်တော်ရေးမယ်ဗျ package ကိုရေးပြီးတော့ mouse controller controller တစ်ခုရေးမယ်ဗျာဒါကတော့ဘာဖြစ်ဖြစ်ကျွန်တော် home ကိုသွားဖို့အတွက်ကျွန်တော်ဒီမှာ controller တစ်ခုဖြစ်တယ်ဒီ class ကိုကျွန်တော်တစ်ခုရေးမယ်ပေါ့နော် okay ဒါဆိုတော့ဒါကတော့ကျွန်တော် home controller ဟုတ်လားသူရဲ့ဒီ controller ကိုကျွန်တော်ဒီ controller ဖြစ်တယ်ဆိုတော့ဒီအောင်ဒီမှာ controller ဆိုတဲ့ annotation တက်မယ်ပြီးရင်သူရဲ့ request mapping ကတော့ကျွန်တော်တို့ဒီနေရာမှာပါထည့်မယ်ဆိုတော့ home နဲ့ home ဆိုတာနဲ့ကျွန်တော်ကိုလိုက် login success ဖြစ်ပြီဆိုရင်ဒီ home လေးကိုရောက်လာမယ် home ကိုရောက်လာပြီဆိုတော့လည်းကျွန်တော်ဒီနေရာမှာ public string ဆိုပြီးတော့မှကျွန်တော်တို့ index ပေါ့နော် get mapping တို့ကိုကျွန်တော်ဒီမှာရေးမှာဖြစ်တယ်ဒီကြောင့်လို့ close လို့ return နာပဲပြထားလိုက်အောင်နော်အဲ့ပြီးရင်ဒီချိန်မှာကျွန်တော်တို့က get နဲ့လာလို့ရှိရင်ဒီကို position နဲ့ဖြစ်တဲ့ get mapping နဲ့ကျွန်တော်ပြလိုက်အောင် okay
Spring controller, spring set, spring MVC controller, yeah, and simply it. A general logic out in Yama, general yarn and yarn, you know, the controller method arguments in my general tail yarn. Don't you know, session in access to Bulu, and now we look at user ID, access to Bulu, looking at user ID, general, the Bulu, you know. I don't know, about the only solution, HTTP sublet request code, general in Yama, parameter in the unit. Request queue job is on a bill down with all spring and front app controller pide a dispatcher sublet to any of the yoga valley. A yoga team at the one of you are a URL bomb with you to macro clarity controller you can call up it. I do it to the Yama or sublet a machine resource in Manama general the controller method arguments and PME Juro Yama. Okay, the Yama general account report don't move away. Value is general dima or account object to general being used general account repo general dima to my own repo so we don't want to be doma to general auto wire in inject look down digital general don't in account repo don't in a hobby because any your general why so the login success if you don't like to you got you don't like me what up and login lobby is ready you don't like me sign up to try to relay and not gonna be oh blue man programmatic login over my login successful module yellow yellow HTML request in my remote user in a login ID yellow in my way. I don't generally my strings over my login ID. Well, login ID generally my email request here and you know my general get so you know my remote user in general can you like okay? Yellow login ID don't know my general about your report don't know my find by. Find one by emails on general challenge. Look at it, Toby, general challenge. Oh, you didn't have a general yala maga. By Amazon, optional yala, I mean, optional, so you don't have optional to my account. Accounts of yala. Account, what? Jinyama general five one by email so general shall I option and general unite. Pino Matakero the option and okay solution and general bounce alone solution. Jinyama the account. Accounts are option ever. Account if present the low low yavare. Account go general. She game, wanna? General Basso Jama, if present of map to General Dima Shivari, account the option of Matomo OS OS rule while she nine, wanna? I didn't know OS rule while she nine is at all. Account your life is in General Balochina is at all. The map could General Toma, she is solution, map logo. Okay, did you have my AC? So we done that account for is our account today and map logo. All the demand return map behind the wall, wanna? Return me out even a let me out of the one. Account my is out of the account object. Request here on the video mark. Get session. Session out to use our table. She game. Session is in green over video mark general. Set attributes of video mark. The marginal value as well. Oh, so that was login users. So you know my login users in the minute. The account general session out table. Okay. Pizza is a ma general in Yama. If one, do you know account a returns of champion? I am returns of video ma general in Yama. A get rule admin chicken admin chicken or general in Yama. They will return me a method admin. Home redemption. Oh, you know, general, you must students, eh? Home redemption.
students ရဲ့ home ကို return ပြန်မယ်ဆိုပြီး ကျွန်တော် ပြေးလိုက်အောင် okay ဒီနေရာမှာ ဟို map လုပ် ရတဲ့ party သူ့ကို ကျွန်တော် return ပြန်မှာပေါ့နော် id one return ဆိုပြီး ticket ရှိခဲ့ရင်ပေါ့နော် map ရှိလို့ သူက optional string တကူကို ပြန်သွားမှာ ဖြစ်တယ် အဲ့တော့ ကျွန်တော် ဒီနေရာမှာ os through မရှိဘူးဆိုလို့ရှိရင် ကျွန်တော်တို့ဒီမှာ exception တကူကို ကျွန်တော် return ပြန်ပြီးလို့ ကျွန်တော်ပြန်ပြီးလိုက်အောင်ဗျာဟိုကျူးဇာနော့ဖောင်းအစ်ဇီရှင်ပဲကျွန်တော်ပြန်ပြီးလိုက်အောင်ဗျာဒီလိုပဲပြီးလိုက်အောင်နော်အဲဒီမှာကြည့်အောင် ဒီ account ကိုရှာတယ်တွေ့ခဲ့ရင်တော့တွေ့မယ်ဒါပေမဲ့တကယ်တော့မတွေ့စရာအကြောင်းမရှိပါဘူးဆိုတော့login လုပ်ထားပြီဆိုတော့ဒီ email address ကရှိရလို့ပေါ့နော်အဲ remote user request ရ remote user ကိုယူလိုက်တယ်ပြီးတော့မှသူ့ကျွန်တော်ပြန်ပြောင်းတယ်မပြောင်းရင်မှကျွန်တော်ဒီမှာဟို url ပြီးတော့မှကျွန်တော်ဒီညမှာ get role လို့အဒမင်ဖြစ်လို့ဆိုတော့အဒမင် home ပြန်မယ်အဲမဟုတ်ဘူးဆိုလို့ရှိရင်ဒီ student ရဲ့ home ကိုပြန်မယ်ဟိုဒါပေမဲ့ကျွန်တော်ဒီညမှာ ပါပြလို့လဲဆိုတော့ကျွန်တော်ဒီ admin ပတ်သက်admin home နဲ့admin information ကိုကျွန်တော်ယူပြီးပြလို့ရတယ်အဲ့တော့ဒီလိုမျိုး page လေးကိုပြရုံနဲ့ဒါ nonsense ဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ controller ကိုလှမ်းပြီးတော့url ကိုလှမ်းပြီးဒါလေးကိုပြလိုက်တာဒီနောက်ပိုင်းမှာ controller ကျွန်တော်တို့ဒီ control လိုလာပါတယ်ပေါ့နော်အဲ့တော့ကျွန်တော် admin တော့ကိုကျွန်တော်ဒီထဲမှာအဟို package ကိုကျွန်တော်ရေးမယ်အဲသူကတော့ admin တော့ပေါ့ဟုတ်ပြီသူ့ထဲမှာတော့ admin home controller ဆိုတာရှိလိမ့်မယ်အဲ student ဆိုရင်တော့ကျွန်တော်ဒီထဲမှာလဲကျွန်တော် package ကိုထားမယ်ပေါ့နော်အဲသူလဲ student အဲသူ့ထဲမှာလဲ student home controller ဆိုတာထားလာမယ် ဟုတ်ပြီ admin တော့ home admin home controller နဲ့ student home controller ဆိုတာကျွန်တော်ရေးပါပြီ ဒီ controller တွေ controller ဖြစ်အောင်ကျွန်တော်ရေးရအောင်ပေါ့နော် ဟိုတော့ဆိုတော့ဘာလုပ်မလဲဆိုတော့ကျွန်တော်မသိဘူးလို့ဆိုတော့ဒီ navigation တော့ map အောင်လုပ်မှာဖြစ်မယ် controller လောက်ပါတယ် ပြီးရင်သူ့ရဲ့ request mapping ကတော့ ကျွန်တော် admin ဖြစ်တဲ့အတွက် admin လာလိမ့်မယ် ပြီးတော့မှသူ့အမှာ home ဆိုတာရှိလိမ့်မယ် okay ပြန်သူစီမှာလောလောဆယ်တော့ဘာမှတော့မလုပ်သေးပါဘူးဗျ ကျွန်တော် public string index ကိုကျွန်တော် ပြလိုက်အောင် index ကိုပြပြီးတော့မှ လောလောဆယ်တော့ return ဆိုပြီးတော့မှ admin ရဲ့ home ကိုကျွန်တော်ပြပို့ admin ရဲ့ home ကိုပြပို့ပြမယ် ဒါတော့ကျွန်တော် get map နဲ့ကျွန်တော် map လုပ်လိုက်မယ် get map နဲ့ map လုပ်လိုက် okay admin home ကိုလာတော့ပြသွားပြီပေါ့နော် page ရှိလားမရှိလားမရှိသေးဘူးနေဒီတော့ကျွန်တော်ပြန်ရေးအောင်ပါပေါ့နော် ပြီးမှဒီမှာ student home controller လာလိမ့်မယ် okay သူလည်း controller ဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ controller ဆိုတဲ့ introduction ကိုရေးမယ် ပြီးရင် request mapping အနေနဲ့ ဒီထဲမှာမပါလို့မလဲဆိုလို့ရှိရင် student ရဲ့အောက်က home ကိုပြန်ပို့ပေးမယ် သူစီမှာလည်း public string
index ဆိုရဲ method တစ်ခုရှိ method စီမှာတော့ return ပြန်နေမှာတော့လောလော zero student form ကိုပဲ return ပြန်တာသူလည်း get map နဲ့ရှိနေတယ် okay student ဟောရောင်းရင်ဒီကို redirect လုပ်ပြောလောက်မယ်ဒီမှာတော့တခြား information တွေရှိမှာ clear တော့ပုံပြင်ကြ wow ကတော့ delete လုပ်ပြောင်းရေးပြလိုက်ရှင်ဟောပြီးမှ create page ကြီးပါပါကျွန်တော် page တွေတော့နေရအောင်မယ်ဗောအဲ့တော့ template ထဲမှာ folder လေးတစ်ခုကျွန်တော်ထည့်မယ် admin ဆိုထည့်မယ်နောက်ဒီ template ထဲမှာကျွန်တော် student ဆိုထည့်ထည့်ဦးမယ်အဲ့ဒီထဲမှာကျွန်တော် home ဒီကိုနှစ်ခုထည့်ပါမယ် html file page html file တစ်ခုထည့်မယ် name ကတော့ home လို့ပေးမယ်ဗောနော်ဟုတ်လို့ပြင်မယ်ပြီးရင်ဒီလောလောဆယ် admin လောက်ရအောင်ကျွန်တော်ဒီမှာအမလေးအော် time ကြီးအောင်ကျွန်တော်ရေးလိုက်မယ်ပေါ့နော်ပြီးရင်ဒီမှာ layout ကိုကျွန်တော်ထည့်လိုက်မယ်ဝင်နေစပြီးတော့ပဲကျွန်တော်ရင်လုံးလိုက်ပုံ layout ပြာ decorate ထဲမှာကျွန်တော်တို့က layout decorate ထဲမှာကျွန်တော်ထည့်ဖို့လိုတာက site ထဲက template လို့ပြလိုက်အောင်ကျွန်တော် data တွေခဏထားလိုက်အောင်ပြအောင်ကျွန်တော်ဒီမှာဟို session ကိုကျွန်တော် session tag တစ်ခုထည့်မယ်အဲသူစီမှာကျွန်တော်တစ်ခုလောက်ထည့်လိုက်အောင်ပြတစ်ခုပဲ okay ဒီ layout တွေက fragment တွေမှာကျွန်တော်တွေက library မှာ content လို့ပြလိုက်မယ်ဒီထဲမှာ okay admin home ကိုပြအောင်ကျွန်တော်ဒီမှာ admin home ကိုပြလိုက်အောင်ဟော h1 ဆိုပြီးတော့မှာADM my admin home ဆိုပြီးလဲအောင် okay admin home ဒါ admin home ဖြစ်တယ်ဆိုတော့ကျွန်တော်လုပ်ခင်လုပ်လိုက်ဒီရောက်လာတာကျွန်တော်တို့ရေးတာမှန်တယ်ဗောနော်ဟိုပြီးမှကျွန်တော် student ဆိုကျွန်တော်ပြန်ကြည့်အောင်ဗောနော် sign up နဲ့တူကြည့်အောင် application ကျွန်တော် run ကြည့်အောင်ဗျာ home controller okay လို့လာပြီးလဲဟုတ်ပြီကျွန်တော်ဒီ application run တော့ပြီဆိုတော့ကျွန်တော်ဒီမှာ Chrome ဖွင့်ပြီးတော့ local host 8080ကျွန်တော်ကြည့်မယ်အဲကျွန်တော် login လုပ်ချင်တယ် sign in လုပ်ချင်တယ်ဟုတ် sign in လုပ်ပါလို့ sign in မရသေးဘူးเนาะအဲကျွန်တော်ဒီမှာ user id ကပါလေးဆိုတော့ admin gdc.com password ကလေ admin112 ပါတယ်ကျွန်တော် sign in လုပ်ကြည့်အောင်ဟုတ်အဲ့ရတယ်။အိုးဘာဖြစ်လဲလဲမသိဘူးပေါ့နော်။ဟို password မာနာဖြစ်နေပြီဗျ။အဲကျွန်တော် login ပို့လိုက်တယ်ပေါ့ဒီမှာ error မတက်ဘူးဆိုတာကတော့သူကဒီကျွန်တော်တို့ဒီထဲကိုရောက်လာပါလိမ့်မယ်ပေါ့နော်။ gmail ဒီမပြောင်းသွားဘူးဆိုတော့ဒါကအဲ့ဒါတက် login လုပ်လို့မရလိုက်ခဲ့ဘူးနေတူလေပေါ့နော်။ဟုတ်မဟုတ်နေကြည့်ရပြကျွန်တော်ဒီမှာပြန်ကြည့်အောင်စိုင်းရတယ်မှာအဲကျွန်တော် form က get ဖြစ်နေတယ်ဗောနော်ဟို form ကျွန်တော်တို့ပြန်ပြီးတော့ဟို method ကိုကျွန်တော်တို့ post လို့ပြလိုက်အောင်အဲ့ဒါပေမဲ့ဒီ login ကိုလုပ်ဖို့ကျွန်တော် security နဲ့ပြန်ချက်ရမှာ security ကကျွန်တော် login နဲ့စိုင်းရခွဲထားတယ်ဗောနော်ဒီ login page ကကျွန်တော်ဒီ security မှာတားထားတယ်နဲ့တူတယ်စောစောတောင်တရားကြည့်လိုက်ကြာပြည့် config about okay sign in လို့ရှိ login မရှိဘူး login လုပ်လို့မရဘူးဖြစ်နေပါတော့အဲ့တော့ကျွန်တော်ဒီထဲမှာကျွန်တော်တို့ပြန်ပြီးတော့ပြန်ထည့်ဖို့လိုတာက login လို့ထည့်လိုက်အောင် login နဲ့ security မတားဘူးဆိုတော့လုပ်မရအောင်နော်ဒါမှမဟုတ်ကျွန်တော်ပြန်ကြည့်အောင်ဗျာဒီ sign in ကိုကျွန်တော်ပြန်ဝင်ကြည့်မယ်နော်ဟို email address မှာကျွန်တော်တို့ဟို admin @signjdc.com ဝေဘ်ပြီးတော့မှာ password က admin လို့ပြလိုက်မယ် sign လို့ကြည့်ပါ login ကို submit ဖြစ်တာဟုတ် admin home လောက်ပါတယ်ဗောနော် menu ကိုကြည့်မယ်ဆိုလဲ application စေ confirmation စေ setting တွေ sign out တွေရှိနေတယ်ဗောနော် sign out ကကျွန်တော်မရေးရသေးပါဘူးဗောနော် login တိုးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီညမှာသိနိုင်ပါတယ်ပြီးတော့မှာကျွန်တော် sign out ကိုဘယ်လိုလုပ်မလဲဆိုတဲ့ဘက်ကို
ကျွန်တော်တို့ဆက်ပြီးလာကြအောင်အဒီကောက်လောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျေးဇူးစီရမင်းနေဖြစ်ပါတယ်